ဒီနေ့မှာတော့သနာစရာတော့သူမလေးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။သူရဲ့ဆက်လံလေးကိုနားထောင်ကြည့်ရင်တော့ subscribe လေးလုပ်ပြီးရော like လေးလုပ်ပြီးတော့ပါအောင်ရှင့်။အခုကတော့တော့သူမလေးသနာစရာတော့သူမလေးရဲ့ patch 1ပဲဖြစ်ပါတယ်။ဟာကွာမိန်လို့ကောင်းနေအောင်မယ်။ဒီနေ့ငါရဲ့တော့သူမလားတော့သူမလာအောင်ပါပဲ။သူကလည်းအရန်ရအောင်မတော့ကြရအခုကြီးလည်းတော့မှနေနေရပဲဟိုတော့ကလည်းတော်တော်ကြာတယ်စီကန်းကလည်းမရှိဘူးသူ့အတွက်အိပ်ရတော့ပြင်ပြီးတော့ဒီနေ့တော့သူညီကြီးပေါ်မှာပဲအိတ်ခိုင်းမယ်ကျမ်းမြေပေါ်မှာပဲအိတ်ခိုင်းမယ်ငါကတော့မွေရမတက်အိတ်မယ်ဟိကောင်းတယ်ဒီနေ့သာမိုးအွန်လိုင်းပြီးညာပဲအကြံသူလာတော့မှမတော်လက်ကားပါဟဲ့အပလာချုပ်ထုတ်တယ်ငါအမလည်းဟဲ့အဲ့လိုမျိုးတော့သူမလေးကမွေးရရတယ်လို့မျိုးမတော်ချင်တာတော်နေရပဲစိတ်တည်ပြတ်ပါတယ်တော့သူမလေးကတော့သူကလေးအိမ်တော့မယ်ဆိုပြီးစာရီပတ်လုပ်နေပါတယ်တော့သူမလေးရဲ့နာမည်ကတော့စုစုပဲဖြစ်ပါတယ်စုစုကစာရီပတ်လုပ်နေပါတယ်ဟာဒီနေ့ဦးလေးအိမ်ကိုသွားလိုက်ရအောင်ပါပဲမေကလည်းဦးလေးအိမ်ကိုသွားပါလို့ပြောတာပဲငါမေ့ရစပိန်လေးစီပြီးသွားလိုက်အောင်မယ်မြို့သွားမှဆိုတော့နည်းရောဝေးရစီရဝေးလည်းသွားမှာပဲအမေကပြောရယ်ဒီခေါင်းနဲ့တိကျခယူဆိုင်ပြီးတော့သွားရကောင်းနေတဲ့တိုင်းလို့ရှိရင်ဒီဒုက္ခရောက်တဲ့တည်မလားအဲ့လိုမျိုးဒုက္ခရောက်လို့တဲ့ဆိုပြီးပြောလိုက်သေးတယ်အဲ့ဒါစပိန်နဲ့ပဲသွားမယ်ကားနဲ့ဆိုတော့ငါမျိုးမှာကားမှမစီးတတ်တာငါမေကလည်းတိတ်ပြောဖြစ်လို့လေတငယ်ချင်းတော့ခေါ်လာအောင်တငယ်ချင်းလိုက်ဟဲ့တငယ်ချင်းအေးငါဦးလေးမျိုးအိမ်လေးတော့မနေလိုက်အောင်မလားတငယ်ချင်းလိုက်တော့ပါဦးဟာမြို့မှာကြတော့တည့်မလားဟဲ့တိုက်တည်းအတီဘောကလေငါတိုက်နဲ့မတည့်ဘူးဟဲ့အေးအဲ့ဆိုလည်းပြရတယ်ငါသွားပြီအေးသွားလို့ရရင်တော့တကယ်ချင်းဘိုက်ဘိုင်ငါမှားလိုက်မယ်လေတကယ်ချင်းပါမောင်မို့လဲဟဲ့ငါတို့အကေလေးဝယ်ခဲ့အောင်အေးဝယ်ခဲ့မယ်လိုက်ကြတော့မလိုက်ဘူးနော်နေရဝယ်ဖို့တော့ငါ့ကိုငါရယ် sorry ပါတကယ်ချင်းသူကတော့မျိုးဝဆိုတော့တရားကွန်တလန်နဲ့တလန်တအိမ်နဲ့တအိမ်စကားရဲ့အကျယ်ကြီးကိုပြောကြတာပါချက်စရာမလိုပါဘူးသူတို့ရဲ့မှာတော့ငါစပိန်လေးဝယ်လာမယ်ဟဲ့စပိန်လေးစီလိုက်အောင်မယ်စပိန်ကိုတော့ဖြူအောင်လေးပြလိုက်မယ်စပိန်ကမိုးထောင်နေပါတယ်မိုးထောင်နေလို့လုပ်တာအမေကပြောပါရဲ့အားကြောင့်စပိန်ကိုတခြားကြည့်စီရဲ့โอเคရပြီသွားပြီငယ်ချင်းသွားပြီနော်အေးစုတော့သူမလေးစုကတော့သူ့ရဲ့ဦးလေးပေါ့နော်သူ့ရဲ့ဦးလေးရောက်တော့ထဲကိုမြို့ရဲကိုပေါ့နော်ဝင်နေပါပြီတကယ်ကြီးမှာလိုက်ပြီဟိုရှိရအနေနဲ့မင်းကငလန်းပြောက်ပြီဘယ်နားလေးတော့အနိမင်္ဂလာပါရှင်ကြီးအနိသမီးကိုစောင့်နေနေရဟာဒီအရင်ကလည်းတော်တော်လေးကိုပတ်ဆိုးအားကြောင့်ငါလေဒီမျိုးနဲ့တောင်းနဲ့အဆက်မနေချင်ဟာတော်တော်လေးကိုနောက်ကြာတာပဲအမတော့သူနဲ့ကလည်းငါစကားတက်များနေကြပါရဲ့အမကြီးကျမကိုလမ်းပြပေးလို့ကျေးဇူးမဲနော်မဘိုင်ဘိုင်ကျမသွားလိုက်အောင်မယ်နော်မကျေးဇူးပါရှင်မလေးဟဲသူကလည်းဘာလဲမသိဘူးဟဲ့စကားတိတ်ပြောချင်တယ်လို့မပြောချင်တယ်လို့ဟာစပိန်လည်းကြားရမှာဟဲ့တက်လို့မရအောင်စပိန်ကလည်းအဆုတ်ဖြစ်နေပြီအမေကိုလေးခိုင်းရမယ်တဲ့ငလမ်းပြောင်းမြိတ်မောင်းနေလားမောင်းလိုက်ပါမယ်ရိုးရောက်ဖို့အဓိကပဲဟိုနီးပြောလိုက်တာတော့ဘယ်ဘက်မှာရှိရလို့ပြောရပဲဟုတ်လားမသိဘူးဟဲ့ကွန်ဂျိုလို့ပြောရပဲဘာလဲမသိဘူးကွန်ဂျိုဆိုတာ
control ရဲ့အင်္ဂလိပ်လိုပြောတာငါဘလို့နားလဲမှာဟုတ်တယ်မလားတဲ့တော့နားလေကြလိုက်တော့သူမာတွေကတော့နားမလည်လို့ပဲပြောနေကြပါရဲ့ဟာဟိုရှိမှာမြင်နေရတဲ့တိုက်ကြီးတရားကိုလက်မရမယ်တရားကိုလက်မရမယ်သူမှလည်းမရှိပါလားမြို့ဆိုတဲ့အတိုင်းသူမှလည်းမရှိဘူးဒါပဲနေရတယ်မသိဘူးဟဲ့ငါလည်းသွားကြည့်နေပဲဟဲ့ဟိုမှာဆိုင်ရတဲ့စီတော့မွားပြီဟဲ့ငါတော့မွားပြီမဲအိုက်ဆိုင်ကရုံကဆိုင်ကြီးဖြစ်နေပါရဲ့ရုံးရအကြီးပဲဆိုရုံးကလူရဲ့ဆိုင်ကြီးပဲဖြစ်မယ်တော်ပါပြီဟာငါဦးလေးတော်မယ်ငါဦးလေးကလည်းငါ့ကိုတိတ်ပြီးကြည့်ပြီးမှမဟုတ်ဘူးဟာငါအရင်ကမှအားရဆိုတော့လေအဲ့လိုမျိုးပဲစကားကြီးပြောနေရင်လည်းတောသူမလေးဟာသူ့ဦးလေးနေတဲ့တိုက်ခန်းသားလေးတဖြည်းဖြည်းနဲ့ရောက်လာခဲ့ပါရဲ့ဒါတီတက်ခံလားမသိဘူးဟာဟိုကဦးလေးကလားမသိဘူးတေချာလေးကြည့်အောင်မယ်ကန်းနံပါတ်ဖတ်လိုက်ပါဦးမယ်ဟုတ်တယ်ဟာဒါဦးလေးကားပဲယေးငါလည်းနောက်ဆုံးတော့ရက်ခဲ့ပြီငါညံကောင်းတာတော့လူတိုင်းတည်သွားပြီဟိုနီးရတာဘာမှမမရသေးဘူးဟိုနီးကနေတန်းမိအောင်လေဟိုဘက်မှာရှိရဲဆိုပြီးတန်းပြောတာငါတော့နီးရကမှရောက်တဲ့နေရာမှာငါတော့ကံကောင်းတယ်ဟိုတယ်မှာလည်းလူလည်းမရှိဘူးဟိုတယ်အောင်ဖြစ်သွားပြီဗာလေသူတို့ပြောရဲပါဆိုလားပဲကွန်ဒိုဆိုလားပဲဒါကြီးကဘာကြီးလဲဟဲ့ဒါကြီးကဘာကြီးလဲမစီးတဲ့ဘူးလေကနေတက်တော့မယ်လေကနေပဲတက်တော့မယ်တောသူမလေးကတော့ဓာတ်လီကာကိုဘာမှမသိပါဘူးဟာဒီတွေပဲပြည့်အောင်လားဟိတော့ပါပြီခင်ကိုင်တက်ပြီဟာငမတိုင်းမလုပ်တတ်တာဘယ်နေရာရှိသေးလဲလေကာတော့သူမလေးကလေကာကိုလိုက်ရှာပြီမယ်လေကာကတော့ဝင်လို့မရပါဘူးရှင်ပိတ်ထားပါတယ်တက်လီကာကိုတော့သူမလေးကတော့မစီးတတ်ပါဘူးဒါမဲ့လေပတ်နှိပ်လိုက်တာရသွားပါရဲ့မစီးလိုက်ရင်ကောင်းမလားလေဟာဘာဖြစ်တာလဲဟာအမှတော့သူမလေးကပတ်နှိပ်နေပါရဲ့ဒီနေ့ကပိုင်တက်ပြီဟိဦးလေးကိုတပြောမယ်သူ့ဦးလေးကိုတော့ခေါ်ရရှိမှာတက်လီကသူရှောက်ဖွင့်လိုက်လို့ပွင့်တော့ပါရဲ့အေးရပြီဟဲ့ဒါကြီးကဘယ်လိုပြန်ပြင်ရမှာလဲဟောဒီဘက်လားဟောဆက်လေးရမသိပါဘူးဆက်လေးပဲနေလိုက်တော့မယ်တခြားတက်တွေလည်းမရှိဘူးဆက်လေးတစ်ကနေဆက်လေးဒီပဲရှိရတာဘာလဲဟာတော့သူမလေးကတော့ထင်းတဲ့အတိုင်းပဲအရင်ကမှရိုးပြီးတော့အားလုံးပါရဲ့အားကြောင့်သူ့ဦးလေးပြောတာပေါ့နော်သူ့တုံးလို့ဆိုပြီးတော့ဘယ်သူမှအမျိုးမတော်ကျင်ကြပါဘူးသူတို့ရဲ့ဘာတူဆိုလားပဲအဲ့ဒီရလဲအကြီးပဲဟာမမကွန်ဒိုဆိုလားပါဆိုလားပဲဒီမျိုးမှာနာမည်ကြီးရဲ့ဦးလေးကနာမည်အောင်ကြီးနေပြီဟာနာမည်ကြီးတဲ့တိုက်ခံမှာဦးလေးကနေတတ်ပြီဟာငါတို့ပဲမနေတတ်ပြီဟဲ့အလိုကြီးပြန်ပေးရမှာတော့ဟဲ့တော့ဘာကြီးကိုင်းတတ်ပြီထိုင်းထားခဲ့လို့လည်းတတ်နေအောင်မလားဟိုတယ်ဆိုပြီးဟိုတယ်မှာမဟုတ်ကွန်တိုလားပါလားဟုတ်လားမသိဘူးငါလည်းဟိုတယ်ကြီးလို့လားတော့သူမလေးကတော့ကွန်တိုလို့ပါလို့ညာလို့မရောက်ဘူးပါဘူးဟိုတယ်တခုရဲတော့မှဇဝဲတို့လုံရင်းနေပဲရောက်ခဲ့ရပါဦးလေးရှိလားဦးလေးငါဒီမာလေးဟာတို့ဦးလေးရရှိခဲ့မှာပါဦးလေးတမီးလာပြီလေတမီးကိုနှုတ်ဆက်အောင်လေဒီမှာတမီးရစေတာနဲ့လာနေဥစ္စာဦးလေးကိုလက်ခုဘူးလာအေးပါဟာနင်းငါခေါ်ချင်တာမဟုတ်ဘူးဟာစကားလည်းထစ်နေပြီကွာကြက်တီတုံးနဲ့မကင်းစောစီနေလာရီအဲ့လိုပြောပါနဲ့ဦးလေးရဲ့တမီးကတိုင်းမဲ့လာတဲ့ဥစ္စာကိုဦးလေးရမြန်တမီးကိုဆိုရင်ပြောရလာပါဟယ်လိုလေးပါလေးလောက်ပါအောင်ဒီမှာလေးပါဒါနဲ့နင်းမပါဘူးလားနင်းမပါဘူးလားမမီးနေမဖြစ်ဘူးလားထဲတော့လာတဲ့အောင်တုံးနေရနေကမဟုတ်ပါဘူးနီးရဲ့အမေကလေမလိုက်တော့ဘူးလေသမီးကိုပဲမြို့မှာဝဲစားချက်ဝဲဆိုပြီးတမျိုးလွတ်လိုက်တာအဲ့ဘာဖြစ်လို့တော့ဒီဟာတော့မှမတော်ဒီမနေ့တော့အမှန်ကအခန်းစီစဉ်ပေးထားတယ်ရေးပြောလိုက်တာတော့သူမလေးကတော့ပြောနေပါ යි
သူကကျမတော့ပဲအဲ့တဲ့ ယေပြောလိုက်တာဟဲ့ပြောလိုက်တာတော့သူမလေးကတော့မရောက်ဖွင့်နေရမှာအေးရမယ်ဆိုအိမ်ရောက်မှာပြောနေပါ ဦးလေးကငါခန်းနဲ့တော့ဖယ်ပေးထားမင်းငါအေးလောင်မင်းအနားလေးပါလေးပဲယူလိုက်အောင်နာလေးဒါလေးကငါချမတိချချအောင်မတနေ့ဦးလေးကငါပြောနေအောင်မသိဘူးလားတမီးကငါပြောနေကြပဲလေဟာဒီလွယ်ကလည်းဟေးချထားပါရဲ့စမဒီရှာဦးမဖြစ်ဘူးယာအဲ့ရှင်မှာပဲသူ့လေးရောက်လာပါတယ်ကောင်မလေးကခန်းဝင်အိမ်နေအောင်မယ်တော်တော်ဆိုးပါဟေးမရောက်လာပါစေနဲ့ဆိုမိုးကလည်းမရောက်လားမသိဘူးကြမှာဟဲ့ဒီပါလုံးနေလေနင့်အိတ်ခိုင်းတာဟိုဘက်မှာအိတ်ရလေးဟိုဘက်ကအိတ်ရလေးနင်ဘယ်လာအိတ်နေလဲအော်ဟုတ်လားဦးလေးဒီမှာပဲအိတ်ရှင်နေဦးလေးချမ်းမြေပေါ်အိတ်လိုက်ပါလားတမီးကဒီမှာပဲအိတ်တက်တာလေးမလေးဟဲနင်တို့တော်သူမများအဲ့မှာအိတ်တက်တယ်ပေါ့ဟာလားမအိတ်ဘူးရဲ့ဥစ္စာများအိတ်ချင်နေသေးတယ်ဦးလေးရဲ့လောက်ပါတမီးကမအိတ်ဘူးလို့အိတ်ရှင်တာပါဦးလေးရဲ့ဒါဘယ်လိုခေါ်လဲဖော်တော့မို့လားဖော်တော့ပုံမှာပဲအိတ်ရှင်တာဘာလဲပြောနေလဲဒါဖော်တော့မဟုတ်ဟဲ့နုံမမြင်ဘူးရဲ့လေနင်တော်ရသူမမြင်ဘူးရဲ့မှုရရဆိုရအရာပဲဟဲ့မှုရမသိဘူးမို့လားတစ်ခါပြန်ပြောမယ်မှုရလို့ခေါ်တယ်မှုရအော်ဦးလေးအော်ကဲပါရှင်ဒါဆိုလည်းသမီးဟိုဘက်မှာပဲသွားနိုင်ယူနေပါအောင်မယ်အဲ့မှာပဲတောသူမလေးကတော့အချက်တွေတပြဲပြဲနဲ့ကိုကွဲသွားပါတယ်နောက်တော့တနာစီရပါလားဟဲ့စမ်းပြပါမအေးရပေါ်ဘယ်မှလွတ်မှလည်းမသိဘူးအမေကလည်းလေဘယ်တော့မှငါ့ကိုကြက်ပြပါမအေးရလွတ်တဲ့ဥစ္စာဘယ်တော့မှမရှာဘူးတော့သူမလေးကတော့အိတ်သွားပါပြီအနားယူနေရပါတော့အိတ်တာမဟုတ်ပါဘူးရှင်အဲ့မှာသူ့လေးတူကမနဲ့နားယူအောင်မယ်ဟာဒါပဲကျေရှင်တော့ဆော့ဆော့ပလုပ်လည်းမသိဘူးဘသူယူလာပြန်တော့ဒီပါစိတ်လည်းညစ်ပါဒီကျေရှင်တော့ဘူးဆိုတာလည်းမသိစောက်ကြီးမဟုတ်လေအားသမီးဥစ္စာမဟုတ်လေသမီးဥစ္စာလေးဦးလေးရဲ့မသိဘူးခါငါလွန်ပြတော့မယ်အသက်ဝေပဲဟာ ရှိမှသမီးဝင်နေပါတယ်လေ တူရရတော့လောကစီစရာမရှိပါဘူးလွန်ပြပါရဲ့တူငန်ဒီကိုလည်းဘယ်တော့မှမကြည့်ရတူပါမွေးတဲ့ကလုံးဝမှကြည့်မကြည့်ရှုတယ်လို့မဆောင်ရှောက်ခဲ့ပါဘူးစိတ်မရှိလို့ဆိုပြီးတော့သူကအမိုက်တောင်နဲ့နေမဟုတ်ပါဘူးမီးတဲ့ဟိုတော့သွားရှုပ်ပြီးပေါ်ချနေရပါညဘက်မင်းရှိအောင်ဆိုလို့မရှိတာ ကွာမီးတဲ့ထဲပါဆိုမှသူကတမျိုးအဲ့ဒီတော့လွန်ပြတော့တူရရောအဲ့ရမှာပဲ special နာမည်စားတူမှမမီးနေတာကြောင့်စပါပေါ်မှာပဲတတိုင်နေလိုက်ပါတယ်စပါပေါ်မှာတထိုင်နေပါတယ်ပေါ့နော်နောက်ရင်ပါရှောက်ကလည်းမဖြစ်တာလည်းမသိဘူးအဲ့မှာတူမှနေပြီးတော့ပေါ့နော်ငါကျွန်တော်ပဲနားကောင်းတယ်တူငါပြောနေငါစားလေးပါလေးထက်လို့ပါတော်သူမလေးကအားပဲမဲစားတော့အရင်ကြိုးစားပါတယ်နော်စားကြည့်လိုက် TV ကြည့်လိုက်နေပဲသူအရှင်ကုန်နေတတ်ပါတယ်ဘာဖြစ်ဖြစ်သူကမကြည့်ဘူးပါဘူးဟာကွာဟာဒီနေ့တော့ကွာဘာဟင်းမှလည်းမရှိတော့ဘာစားစရာမှလည်းမရှိဘူးဟိုတော့သူမှလည်းကွာမဲကွာဟာငါတနေ့ကောင်ညီးရရမယ်သူ့လာမှငါတနေ့ကောင်ညီးနေရပြီမကြောက်ဘူးမကြောက်မကွာစိတ်တူလိုက်တာတဖြည်းဖြည်းနဲ့သူ့အသေးရနေပြီအသေးလှုပ်ရှင်လာပြီကွာတော့သူမှမတော်လာအောင်မကြလားတူလေးရတော့တူမကိုနှုတ်ဆက်ပြီးတော့တန်းသွားပါတယ်နှုတ်တော့မဆက်ရှင်မအောင်တကယ်ရင်ကြားလို့ရှင်တလားလုံးကကွာဟာပဲတိုင်နေရောမယ်ဟာပဲပြောနေရတော့မယ်တုံးကြရတော့ဒီမောင်က
လူဖြစ်လို့ငါမှမွေးထားတယ်မသိဘူးတက်လီကလည်းနည်းနည်းကြောင်ကျင်နေတယ်လို့ပဲဟိုတယောက်လောက်တော့ပြင်ဟိုတယောက်လောက်တော့ပြင်လာမသိကြည့်လောင်ကြောင်သွားပြီတက်လီကတကယ်ပါတော်တော်ကြောင်နေဟာပါပဲဒီလောက်ကြာရုပ်ဆောင်ငါမှမမြင်ဘူးကလထားရည်ထဲမှာထုတ်မရအောင်ဒီကောင်းနေဟိုတယောက်ဘာလို့သွားပြန်အောင်ဒီကသွားရမယ်သူ့တော့ဘာမှဝင်မနေသူ့ဘက်ကသူဆောင်ငတ်ခံနေမှာဘာလူလူနဲ့နေလကင်းပတ်တောင်ရောက်တော့မှဖြစ်ပါရဲ့နေလေအောင်ဆောင်းနေကမတော်ရမယ်အဲ့ဒါအေးရမှာဆို19နာရီအောင်ထိုးသွားပါပြီသူလေးကတော့ကားတစ်စီးရှိပါအဲ့ကားကိုလည်းသူကအရန်ကိုမောင်းနေပေါ့နော်တီမောင်းပါရဲ့လုံးဝမချောင်ပါဘူးနောက်ပြီးတော့သူကားရှိန်လုံးပေါ့နော်တော်ဆိုးဝါနေရပါဟိုမှာကျောင်းဆရာမတယောက်တွေ့လာတော်တော်လေးကိုလည်းဆိုးဝါပါရဲ့နောက်ပြီးတော့သူကအမြဲတမ်းပေါ့နော်စိတ်မရှိပါဘူးဟာသွားပါပြီကားတဲ့ကားကလည်းတစ်မျိုးငါနောက်ပဲလိုက်နေအမလေးကြည့်ပါရှင်ကားကိုဘယ်လိုမောင်းနေအောင်သိလားသူ့ဘာသာသူမောင်းပြီးသူ့ဘာသာသူအဲလုံးနေရပါကားတွေကမြို့ထဲမှာဆိုအရင်များရပါသူလေးအရင်အနေနဲ့များပါတယ်ဟာကွာငါစိတ်ကိုကြည်နေတော့ခုဒီအဲ့ယူငါလည်းတကယ်ဘာလို့လာလဲငါတော်စိုးနေပြီသူကတော်စိုးနေဆိုပြောတော့ကားကိုမောင်းလိုက်ဝင်လိုက်ထွက်လိုက်လုံးညာကားဘင်းရကားသွားပါရဲ့ကားဘင်းရကားသွားပြီကဟုတ်ကားအဲ့နဲ့သူ့လေးရဲ့တငယ်သူ့လေးလည်းကားအစ်စ်ကိုပဲဝယ်လိုက်ရပါတယ်ဒီကားလေးလှတယ်နော်ဘယ်လောက်လဲအမကားလေးလှတယ်နော်ဒီဘယ်လောက်လဲမကားလေးလှတယ်နော်အမလီပတ်စံလည်းပေးလိုက်ရငါပတ်စံနဲ့9000မကျပ်ပါဟဲ့ငါလမ်းမှာအလုပ်ကြီးမမောင်းမှာအဲ့မသိကားကောင်းစားယူတော်တော်နေရစီရဲ့တူမခမရမှာတော့ကားမပြောနဲ့ဘာမှမရှိပါဘူးစပိန်တောင်မှာအစုပ်ကလေးပဲရှိပါတယ်ပြောတာသူဦးလေးကအရာမှာရှင်းတာရဲထဲမှာပါပါတယ်အလုတ်ကလည်းဘာမှမလုပ်ဘဲနဲ့တနေ့ကောင်ကားပဲပတ်စင်နေရပါအဲ့ဆိုသူဦးလေးကပူအောင်ကြိုက်တယ်ဒါပေမဲ့ကားတော့ရမောင်းပါတယ်ရမောင်းကျန်းတယ်မောင်းတာလည်းကျွမ်းတယ်လို့မောင်းတာလည်းကျန်းပါတယ်ဒါလေးမှာဆူရှီပါရပါရှိတာပဲဟိုဆော့တော့သူမှာတော့တိမှာမဟုတ်ရိုင်းနာလေးပါသွားရင်ဟုတ်တယ်ပါနော်ဆိုတော့သူကလေးကပြောရတဲ့အတိုင်းပဲတွေ့လားကားတစ်ချက်ဝယ်လာတယ်ကားတစ်ကိုချက်ပဲပြအောင်လုပ်နေပါတယ်ဆိုတော့သူဦးလေးကနေပြီးတော့မှာပေါ့နော်ဒီဘာလဲမသိဘူးအသားလုံးကမသိအသားလုံးဝက်ထွက်လာပါတယ်အင်္ဂလိပ်ကုန်ပြီဒီမှာငါသူရဲ့တော်တော်လေးမပြောပါရဲ့ကွာမင်းကိုလေတော်တော်လေးကိုကျေးဇူးတင်ပါတယ်နော်ငါမယောင်ရလေဘယ်နဲ့ရှိနေရမသိဘူးဟဲ့ဒါပေမဲ့ဦးလေးကသူ့အမြင်ကက်နေပါပဲလဲဆိုအရင်တည်းကအဲ့ဦးလေးရပါတော့သူ့မိကပါအရင်တည်းကရန်ဖြစ်ထားပါပေါ့နော်ရန်ဖြစ်ထားပြီမှခုကျပြန်ထည့်နေပါ ဦးလေးရှာနေပြီးတော့သွားလေသူ့ပတ်စံနေမကုန်မရှိရင်ကုန်ဝင်နေပါတယ်Inbound food item box food is full item box is full the box is full ဖြစ်သွားပြီသူကတော့အိမ်ကိုအကြမ်းပတမ်းနဲ့ပြန်မှုစဉ်းစားနေပါတယ်ရေးထဲမှာကားကလည်းအဆုပ်လားမသိဘူးအဟောင်းစားကမလို့ဝဲလာတာဟိုတော့သူမှငါကောက်ကိုင်းနေအောင်ပါစိတ်လည်းပြစ်ပါတယ်သူရတော့တင်းနေတိုင်းမေကောက်အကြမ်းပတမ်းမောင်ကြီးတွေ့တဲ့မဲ့လူကုန်ပတ်တက်ပါတယ်အဲကြောင့်လည်းရေစကန်နာရောက်ပါတယ်တူမှတော့စပိန်အောင်မနင်းနေမောင်းတာပါပြောရတဲ့အတိုင်းပါပဲ
ဒီကားတော့ပိုးနာပေးတာတော့တိတ်ပြီးတော့ဟွာဖြစ်ဖို့တော့မထင်ရှားပါဘူးတော့သူမှဒီနေ့ပါစားမလို့တည်ပဲကြည့်ရသေးရပေါ့တော့သူမှလေးခင်မြန်မာတွေဒီညတော့ထစားစရာလုံးဝမရှိတော့ပါဘူးဟုတ်ပါတယ်စားစရာလုံးဝမရှိပါဘူး အဲ့တော့ကျေးဇူး တလိကလည်း ချက် တလိကလည်းစုံနေပါပြီလို့စားလိုက်ပါအောင်မေကောင်းတယ်နော်ဒါတော့ကောင်းနေဝယ်စားကြည့်ကြနော်ခဲနေတယ်နင်းပါတယ်တော့ကောင်းတယ်အာကောင်းလိုက်တယ်ကွာဒါနဲ့ငါစိတ်ကတိုးလိုက်ပြောဆိုတော့ဟာစိတ်ကတိုးလာပြီဟာအင်းပြန်ပြန်ရှင်ကွာစိတ်ကတိုးလာပြီ你个白把两个比较， နောက်ကတန်နေစမြတိုင်းနမမှန်နော်သူကတော့တောသူမှလေးကတော့တယောက်နဲ့နေပါတယ်သူလေးကတော့တောက်ခောက်ပြီးတော့ပေါ့နော်အိမ်ရင်းနေပဲသူကတာသူမုံနေထိုင်စားနေပါတယ်အော်အိမ်ရင်းနေပဲအိမ်စားနေပါတယ်အမေလေးဟာတာလေးထသွားပါတောသူမှလေးကတော့ဒီနေ့ပိုက်စာနဲ့ဘာမှလည်းမရှိပါဘူးသူအိမ်လေးကိုသွားရှာရဲပေါ့နော်အရင်ဆုံးဦးလေးကလည်းတကားလည်းမပိတ်ခဲ့ဘူးပဲပြင်ပေါက်ဒီလည်းပိတ်ဝဲမီးရလက်ခင်းအောင်မဟဲ့တို့ကြောင့်နေအင်းမလောင်နေမလာနေတော့မကြပါဘူးဟဲ့ငါ့ကလေးကိုမြနှုတ်ပြတာရေးရေးဆော့ဆော့ငါတို့စကီကုန်လေးခေါ်လို့ပေးတယ်ငါဦးလေးကလည်းဘလုံးမလုပ်ပေးဘူးပါမအဲ့ရအောင်မကျမ်းမြတ်မအိတ်ခိုင်းနေတဲ့အမေတို့ကလည်းသူမျိုးဒီလိုမျိုးကျမ်းမြင့်နေပဲအိတ်ခိုင်းနေအမြဲတမ်းဒီလိုမျိုးကျမ်းမြင့်မှာရွာမှာအိတ်ရလို့တော့မှဒီမှာကောင်းကောင်းလေးအိတ်ရှင်လို့ပါဆိုဒီမှာလည်းတူပဲပူဆိုးတော့သူမလေးကတော့အိတ်လိုက်ပါရဲ့ဘယ်လိုကြီးအိတ်နာလဲဟာငါလည်းစိတ်တွေလည်းပြတ်ပါတယ်တယောက်ပြီးတယောက်တစ်မျိုးစိတ်ပြတ်စရာကောင်းနေရဲ့တော့သူမလေးရဲ့ဘဝပါတော့သူမလေးရဲ့ဦးလေးကတော့အိတ်သွားပါပြီဒါပေမဲ့တော့မျက်လုံးတော့ကြောင်ပြီးတော့စိတ်တူနေပါတယ်ဟာစိတ်တူတယ်ဒါပေမဲ့စိတ်တူလို့ရှိရင်လည်းဘာမှပြီးတော့မယ့်အရာမဟုတ်ပါဘူးအားကြောင့်သူလည်းအိတ်တော့မှာပါစိတ်တူလည်းမပြီးကွာအိတ်ရမယ်ဒါပေမဲ့သူကတော့သူ့ညီမကိုကြည့်ပြီးတော့နော်တော်လေးမှမဖြစ်ပါနဲ့စိတ်တွေလည်းတိုးတယ်စိတ်တွေလည်းညစ်နေပြီသူ့ညီမရှိပဲမလို့မြေလုံးဝရောက်ပြီသူ့ညီမအမြင်ကန့်နေတာပါတိတိုင်းအားနေပဲတဖြည်းဖြည်းနဲ့မနက်ခင်းမိုးလင်းလာပါတယ်တော့သူ့မလေးကတော့မနက်ခင်း9 နာရီတန်းထားပါတယ်နော်ဟာမနက်ခင်း9 နာရီတော့9 နာရီထိုးဟိပြလိုက်တာယေ9 နာရီထိုးပြီးငါတို့ကျွမ်းမှလည်း9 နာရီပဲထားရနော်9 နာရီပဲထားရဆိုငါလည်းအခု9 နာရီထားလိုက်ပြီးစပြုတ်ဆက်ပြုတ်ပဲမိမွေးလိုက်အောင်မေသူမီးမွေးရလည်းခက်ကြောက်ပဲမွေးလို့ကောင်းလားမသိဘူးဟိုဘက်မှာတော့တော်လန်းလေးနဲ့တတရရှိပါတယ်ဟိုဘက်မှာလည်းရွာတရားရှိရင်ငါတို့လိုမျိုးပဲဒါပေမဲ့ငါတို့ရွာပို့ပြီးညစ်ပတ်ပါဟဲ့ဘာမှလည်းမရှိပါဘူးလာငါတို့တူမလေးရဟင်းနေပတ်ရှင်နေပါရဲ့အဲ့ဒါနဲ့မီးကိုငါလုတ်တယ်ဆိုပြီးဖြစ်နေအောင်မယ်။ဒီမှာလည်းသူကြောက်တော့သူမှလည်းဟင်းချက်ပြီးဘာမှမစားပါ။သူ့လေးတော့ပြထားတာပါ။တ
ဒါပေမဲ့တော့သူကလည်းမသိရတော့သူလေးကတော့သူစီတဲ့အရမ်းမေ့ပါရဲ့အေးရပစ္စည်းပါဘာမှလည်းမကင်ခိုင်းပါအဲ့တော့ဆိုပါရဲ့သူလည်းမျက်ကင်းစောကြီးထားပြီးတော့ဈေးတော့ဝင်မှုလုပ်တော့တာပါတိုင်းပတ်ရအောင်ဟိဘာလို့ပတ်နေသူရဲ့ဘာလီကားဆိုလားကြားဖို့တခါတော့မိပြပြနေအဲ့ကူသွားရင်ဘာလီကားနဲ့ကြုံရမယ်ဆိုလားပဲမကြောက်နဲ့မရတော့စိတ်အေးထားလို့ပြောလိုက်တာပဲမိချင်ငယ်ငါလည်းအိတ်ပေါက်ရမှားလို့ပြီတော့သူမာလီကတော့ဒီတိုင်းပဲပေါ့နော်ပေါက်ရမှားကုန်ပြီဆိုပြီးတော့သူကဖြစ်နေပါတယ်ရေလည်းမရှိသေးတယ်လို့အင်္ဂါနဲ့မတက်သေးပါဘူးတော်တော်ဆုနေပါပြီသူတို့ကအရင်ညစ်ပတ်တယ်ပေါ့နော်တော့ဆိုရင်ညစ်ပတ်တယ်ရေလည်းမရှိပါဘူးအိမ်နာလည်းထင်းတဲ့တိုင်းမတက်ပါဘူးတော့အဲ့ကဒရာလီပြင်းနောင်မှလက်တောင်မစီဘူးပေါ့နော်ပြင်းနောင်လက်မစီတဲ့သူတွေပါဆိုးတာဒီဆိုးတာဟုတ်ပါဘူးပါလဲမသိပါဘူးအမရဲ့တော့မာလီယာဒလီကနေသူတနိုင်လောက်ကြာပါပါရဲ့နိုင်ပွက်ရှိနေဒီလက်လေကတော့မရသေးဘူးလုပ်ပြန်ပြီလူငိုတောင်တော့သူလေးကကြားပါတယ်ဟိုတော့သူမငိုနေပြန်ပြီထားရတော့ဒီနေ့ရမှာငါလည်းဒီမှာတစ်ပတ်လောက်နေမှာဟိုများဒါလေးတော့မသိတော့သူမလေးလည်းသူဖြစ်ကိုသူမလဲနေပါပြီငါဦးလေးခုံပဲငုံရတော့လေလုံးလိုက်တလွဲတွေကြည့်ပဲတလွဲစိန်ဖြစ်နေပြီTo peace and food. Đi đấy mà cho tụi Maria tôi có tụi tia tụi cháu thì chỉ về qua nó tôi bảo biết tôi ở quê tôi mà số tiền mình anh em yêu ở quê tôi mà số lý do nhất là tôi ngay này chú xin tôi mình bảo nó lý có thể chú xin tôi mấy số ta đi ra phải số anh đi về phía nó bắt đầu vào nhà luôn nhà rồi nó đó tụi Maria đó là mà rồi ta rồi tôi làm một tập giờ là tôi dài mà nhưng mà chắc là làm bi mà hỏi cái à phải đầy mà đi ra ôi mà miếng nó miếng này rồi nhưng mà cắt sủ là bà sủ ra đây miကတော့ပြောတယ်အနာမီမှာဈေးရှိတယ်အဲ့ဈေးမှာတော့ဝယ်လာအဲ့တဲ့နမဲကယူမာဆိုလာပဲယူမာဆိုလာယူပါဆိုလာသိပါပဲအဲ့ဒါကြီးမကြည့်ဘူးမေဝယ်ခိုင်းနေဆဲဝယ်အောင်အမေကတော့သူ့ရပတ်ဝယ်ရဲလို့ပြောဟုတ်ကဲ့ sorry ပါတော့တမီးသိပါတယ်နင်များလို့ပါမနော်တော့သူမာလီယာဘာမှမသိပါဘူးအဲ့ဒါလူတွေအဲ့လူတွေကလေတစ်ချိန်လုံးသွားနေတော့လူမန်းတောင်သူကမသိတော့ဘူးเนาะအဲ့ကြောင့်ဝင်တိုင်ပါဝင်တိုင်ကြည့်ရပါမမင်္ဂလာပါရှင်ကျမမင်ခံတဲ့စာလေးဝင်ရတော့မှစိတ်မရှိပါနဲ့ကျမတော့သူမှဆိုတာရပါရင်မတော့မသိဘူးเนาะအမေထည့်လိုက်နေတော့ကျမဝင်ထည့်လိုက်တာ
Also, macam tu orang meno can wish me, can wish me. Lupa mai. Can wish me. Rồi mà bye bye. Hey mà đấy, tây xây biểu cho phụ cả ngoài cái. Làm như mà làm đi cho na, chỉ là ngay cho mình. Cho hàng mà lấy, nên sai cái bài nó shop tí để motorcycle là bà là telephone làm gì gì. Nó ule mà telephone thì nhái gì cho để anh nói cho tôi lòng tao chịu. Đó từng mà lia rồi, bọn nó smartphone bọn nó lắc cái phone nào mà tụi bọn nó cứ telephone biểu đi ông mà bé. Là lý do sao bài em thì bảo quê, thay áo bài rồi. Tụi rồi lúc mà cái phải xe nhiều, tụi mình bọn nó sinh ra vậy. Lúc mà cái này, ta bài lên lúc mà cái này là bài là nhảy là ngâu lên mấy triệu. Tôi này ngon là lâu nhiều tôi sao giờ còn có rất là dài nó sầu dài thế. Ha, ta lúc mấy cái thì mình mới thấy mấy em mình tôi nghe nó là gì mẹ. Tôi tụi mà tôi tên này là mẹ áp hiện mẹ thắp gì vậy. Mình ngao đi biểu là tôi đi làm gì ngáp mẹ lại biểu là anh nói mà đủ rồi rồi mẹ à đây nên tôi thả tôi bảo số. Na đấy mình mùng na càng cao. Ba luôn này con này thua mẹ nó tôi chẳng xe mà vì nhẹ rồi con thua ní bài. Rồi tới tụi mà cứ sửa xem nó. Tới tụi mà phải pin của nó pin con nó này về đây. Cho tất cả con này phía áo sang lại mẹ của nó. Con này số ấy mà nó xe máy nhái dòng nhái. Ê phía vào này. Sợ ai đi ông biểu lại à. Hey hello. Con lỗ nó bị cùng đã. Chú à, bọn nó. Chú à cha rồi thì ta cái bây người ta khai bỏ ra chi mà đi đâu nó. Chú má lên đi à, chú má rồi tôi bị mà. Chú má rồi quần dài nó cho quần nhau. Ai áp tụi lấy hàng nhìn bù ngao lên làm cho bia. Lấy bên mình thà lâu show mình phải không lâu được bảo gì mà cái quái mà đấy. Cái bên cạnh mình cục mê còn mê quá. Tại cái nó đó tụi mình người đeo bọn nó chắc mà bia yoga ó sẽ cái là làm như vậy. Khi đang đeo rồi này tụi mình nó cũng ta sẽ khai mà lao đủ mà khai cái bọn nó tụi mà nó chắc tay mà bị bảo. Chắc tay mà bị bảo nó. Đó là mấy hệ mà thoát lùi này vì hả thoát lùi này mình nó là thoát là mà béo miệng phiền thì lùa rồi ta béo miệng đó đừng mà lìa đó tụi trai tụi về bọn nó thì là soi chi nhiều tụi biết đầu máy phía bãi lù lẹ béo lấy ta tôi là ngao đi biển ngon nhiều bắt tỏa lại bảo ô mẹ em mà lấy hết có nhiều mua nữa mà tôi mà lìa rồi tôi yêu người ta sát tiền là vậy con có cái này lấy là ha chúng ta lấy biết là đây làm cho tụi nhìn ngay mà nó nhìn ngay cho tụi nó sao vậy hay có một cái mong vậy thì nó sao vì ta tất lòng nhưng mà nếu mà sống đi rồi thì này ta với mẹ là ngắm yêu mà mình đi chim bố đó tụi mà lìa cho nên lên nhà số tập biểu bãi à đi vào thì không bị chào nó chỉ là gọi là ngoài sẽ cài xí nó mà vào đó như ya và bên này xí số là một lúc nó số nên lên lật đó ba khu li mà bảo bên này đang xí đây đó ba đó tụi mà lìa tụi liều là chui bãi tụi liều mình xả vào
သူကတော့အလုံးမသွားရပါဘူးဒါပေမဲ့နေရပါသူလည်းပဲမှနေလို့နေရတော့မသိပါဘူးတယောက်တည်းအိမ်မှာဆိုအိမ်ဆောင်ပဲဖြစ်ပါတယ်သူလေးကလည်းသူအိမ်ဆောင်နေနေထားရပါဘာမှသုံးမကြဘူးအိမ်ဆောင်မထားရပါဆိုတော့သူလေးကတော့ထားပါပြီမျက်နှာတက်တိုက်လို့ရပါမယ်မေ့နေကွာလက်ပြင်းရမလို့မျက်နှာတက်ပြသွားလေးတိုက်လိုက်သူတွေကသူ့မမီရဲ့တနေ့မမီချောက်စားပါရဲ့သူ့လူမကတော့သူစကားပြောပါတယ်သူကတော့မပြောနိုင်ပါဘူးရေကစိတ်လူကောင်းလိုက်တကွဲဟိုကောင်းလိုက်တာရေကတော့စိတ်လူကောင်းမယ်သူကပေါ့နော်စိတ်တူနေပြီပါတယ်ရေလည်းသူကစိတ်နေရပါနော်ပြီးပြီဆိုရင်တော့သူကသွားရမှာနော်သွားရမှာပဲဖြစ်ပါတယ်Đừng nói là ai vô nào အဲ့မှာတော့သွားရအိမ်နာတက်ပါတယ်အိမ်နာတက်ပြီးသွားပြီဆိုလို့ရှိရင်တော့အလုပ်ကိုသွားရမှာဖြစ်ပါတယ်မလေးအလုံးနေရတော့ရမယ်မြန်ပါဆိုတော့သူလေးအယောင်ပြခိုင်းနေပါသူတို့မှာစိတ်တူလို့ဆိုပြီးတော့ဂျပန်နေပဲသွားလိုက်ပါတယ်သူတို့မှာစိတ်တူပြီးတော့ဗောနော်သူဘာမှမလုပ်နိုင်မကိုင်းနိုင်နေဖြစ်ပြီးတော့ဗောနော်အဲ့ရထိုင်လည်းတင်နောက်ကျနေပါညာတော့လည်းအဲ့ရထိုင်နောက်ကျနေတာဗောနော်ခုတည်းအဲ့ရထိုင်နောက်ကျပါရှင်သူလေးကနည်းနည်းတော့ချက်ပြေဗောနော်သူလေးကချက်ပြေသူတို့မှာသူမပြေပါနော်အားလေးကိုစစ်ဟိုနည်းနည်းခံပြီးချက်ပါဦးကျရှင်းတော့ရမယ်ကွယ်ကျရှင်းတော့ရမယ်ကွယ်ကျရတော့မယ်ခုဒီမှာဟောဘာမှမလုပ်ရသေးဘူးနော်ဒီဥစ္စာနဲ့စော်ရစော်နေတာစပင်းအောင်လေးပါလေးဆိုတော့မတင်ငါပြောနေဆရာကြီးအတင်းမရောင်းလေးဆိုလာငါရဲ့စကင်ကာလာလေးလည်းငါပြည့်မလေးမတပ်ပွေးနေကသူကတော့အလုံးလုံးသွားရမှာဖြစ်တဲ့အတွက်ကြောင့်သူကပေါ့နော်အလုပ်သွားရမှာပါငါဘာယူအောင်မလဲမသိဘူးမိညာအမကွိုင်းတက်တာကွာရောသူကပေါ့နော်ဒီနေ့မှအစိုးရသွားမှာဖြစ်ပါတယ်နော်နိုင်ပါရှင်မီစကမီနိုင်ကျမပြောနေပါတွေ့လားကြားလာကျမပြောနေရပါကျမမလေးကပြောနေပါတယ်တီးတော့ခံမိပါတော့ကျမအိမ်ပါပဲကျမသူ့လေးကလည်းယူနေတာပေါ့နော်တကယ်တော့ကျမတော့မယူပါဘူးကျမတပြေးပါတယ်ရှင်တို့ဒီမှာပြရွှေနေနဲ့ကြည့်လို့ရမှာပြီးနေဒီလိုမျိုးလေးဟိုဒီလိုမျိုးစားရလို့ရလေးပြင်းစရာရည်တလားကျမလေးဆက်ပါစလီတဲ့တရှိမှာသူဆိုနေကြချင်းရတယ်လေပါမီ sister မီနဲခုံပြန်ရောပဲခုံပြန်ရောနော်ခုံပြန်ရုံမနေကြသူလေပြောမယ်အဲ့ခုံပြန်လေးတကယ်တော့ဘယ်ကနေရတော့တက်လဲဘယ်ကနေမှမဟုတ်ကျမပါလဲကျမလှုပ်လိုက်တာအမတော့ကောင်းနေလောက်တာမကောင်းဖြစ်သွားရဲ့
အလောက်ကဒီလုံးဝနောက်ကျလုံးဖြစ်ဘူးပေါ့နော်မိသက်ကာယူတည်ပြမယ်နေမှာသူ့လေးကလည်းတအားနောက်ကျနေပေါ့နော်တော့သူကနေဦးညနေနောက်တအားကျနေပါရဲ့သူအလောက်ရလို့ရှိရင်တော့ကျမတို့ပြီးသွားပြီပေါ့နော်ဇလန်လေးအလောက်ရအောင်ရင်တော့ပြီးတော့ပါပြီတော်သေးတော်သေးတော်သေးကားတော့ဘယ်ဖြစ်နေပါရဲ့တီးခံလေးရမယ်ညီမငယ်ဆုံးနေကျမတော့မကောက်ပါဘူးအဲ့မှာပဲကျမဗီဒီယိုလေးကြည့်နေတဲ့သူတွေကိုရွှေအောင်လို့တက်တာပဲဖြစ်ပါတယ်ကျမအရင်တော့အကောင်ရောက်ဖွင့်ခဲ့ပါတယ်အရင်တော့အကောင်ဖွင့်ခဲ့ဖို့ကျတော့ဒီလိုဥစ္စာလေးလောက်တာမဟုတ်ဘူးပေါ့နော်အမလေးလူရလက်တဲ့ဗီဒီယိုဒီဥစ္စာတွေဖွင့်တာမဟုတ်ပါဘူးပေါ့နော်ကျမကအရင်တော့ကလည်းကျမဒီလိုမျိုးစောက်တာဘယ်တော့မှမဟုတ်ဘူးလိုမျိုးတင်မလား handmade blush လေးတွေကျမရက်ခဲ့ဘူးအဲ့ဒါမဲ့တော့အကောင်ကြီးလေးအသေး follower အရင်အောင်မရ like ဒီ follower ရနေမှာအချိန်မှာပေါ့နော်ကျမ phone ပြတ်သွားပါဆိုတော့တက်လေလိုက်ရတယ်ပေါ့နော်တက်လေလိုက်ရတယ်ဖုန်းရောကောင်းတော့ဒီဖုန်းဒါပေမဲ့ iPhone ကနေလေးစလေးတဲ့တလားဆက်အရင်လေးတဲ့ဒီကိန်းဆိုတာလေးပြောရရင်ဆက်တော့လေးတာပဲတော့ကားရွှေမှာလည်းလောက်တော့မသိပါဘူးပြလိုက်ဒါဆက်တော့လေးတဲ့ကဲအဲ့မှာပဲသူ့လေးရပါတော့လက်ကိုရောက်တော့ရှင်လက်ကိုရောက်ပြောပေါ်စီတော့မှာပဲသူရဲ့ post ကသူ့အမေအလုပ်ကိုပြန်ခိုင်းပါသူတို့စီကမနက်စာလက်ကကျွေးပြီးတော့လည်းမြက်ခုံလိုက်ပါသေးရဲ့မနက်စာဟာဒီအသူ့အလက်ကကျွေးရတယ်တော့လည်းပတ်စံလုံးဝကုန်တော့တုံရတယ်ပုံနဲ့ဆိုရီမိုက်တယ်ဘယ်လောက်ကိုဖီတော့ဘယ်လောက်ကောင်းလိုက်တာခေါင်းတက်ပြပြစနေကစီတူလိုက်တော့လူမျိုးတော့စစ်တူလိုက်ခုတော့သူ့ရဲ့ boss ကိုလည်းပြင်ပြရမှာဖြစ်ပါတယ်ဟုတ်ကဲ့ပါ boss ကျွန်တော်လုံးလိုက်ပါမယ်နည်းကျွန်တော်ဘာမှတော့လုံး boss ကလည်းလာကြည့်နေဒီနေ့ဗီဒီယိုရတော့ဒီလောက်ပါပဲเนาะမနေ့ပြန်ကြတဲ့ patch 2လေးကိုအချိန်မှန်လေးတင်ပေးမယ်ပေါ့เนาะစသိမ်းပိုင်းလေးလည်းတင်ပေးပါမယ်စသိမ်းပိုင်းလေးမှာတော့တောသူမလေးကကြက်လဲပြပါပြီပေါ့เนาะနောက်ပြီးညရင်လည်းမိသွားပါပြီအောင်မေးဘိုင်ကြည့်ရှုပေးကြတဲ့တို့တီးစီအတွက်အကုန်လုံးကျေးဇူးတင်ပါတယ်နောက်ထပ်ကြည့်ရင်လည်းဇလန်လေးရှိလဲပြောခဲ့ကြပါအောင်ဘိုင်